ဒီအစီအစဉ်ကိုစင်စမ်းမပြတ်ဆောင်မြောကြည့်ရှုအားပေးနေကြတဲ့ခရီးအတိုင်းများအားလုံးနှစ်သက်မင်္ဂလာမှာကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ။ဘေးပညာကင်းလို့လူရဆန္ဒအပေါင်းတို့လည်းလည်းပြည့်စုံ၍ကျက်သည်မင်္ဂလာအပေါင်းခန်းချောင်းကြပါစေဗျာ။ဒီနေ့ညမှာတော့မြန်မာသက္ကတိ1385ခုနှစ်တနင်္လာငွေဝင်လန်းဖောက်တဲ့ရရဇန်းအစီရင်တစ်ခုအကြောင်းကိုခရီးအတိုင်းများအားလုံးဆောင်ရွက်လို့ရတဲ့မဟာဘုတ်ပင်ပညာနည်းကိုအခြေခံပြီးတော့ဒီနေ့ညလမ်းညွှန်ပေးသွားမှာဖြစ်ပါတယ်။ခொနည်းသားမီးပေါင်းလဲအခုပြပြမယ်ငွေဝင်လန်းရရဇန်းကိုဆောင်ရွက်စီစဉ်ကြပြီးတော့ဝင်စရာရှိတဲ့ငွေကြေးတွေအပိတ်ပင်ဟန်တာမရှိလှင်းလင်းမြန်မြန်ကောင်းစွာလက်ဝဲပိုင်နိုင်၍ပေးနိုင်ကမ်းနိုင်လှူနိုင်တန်းနိုင်တတိယကြွယ်များလှင်းမြန်စွာဖြစ်ကြပါစေလို့မေတ္တာပို့သရင်းနဲ့ဒီငွေဝင်လန်းအစီစဉ်ရရဇန်းကိုမြစ်တာလက်ဆောင်စကားပါလိုက်မှာဖြစ်ပါတယ်နော်အလုံးမဲ့ယခုရောက်ရှိလာသောမြန်မာတက္ကသိုလ်1385ခုနှစ်အတွင်းလက်လာပါအပေါင်းတောင်းတောင်းဖြတ်ဖြတ်အပိတ်ပင်ဟန်တာမရှိကရပြီးလက်ဖြားမှငွေသီးလို့အောင်ထက်ကြီးတွေနဲ့ကြီးပွားကြပါချမ်းသာကြပါအောင်မြင်ကြပါလို့ဆုတောင်းမေတ္တာပို့ပါတယ်နော်အဲ့တော့အခုဆိုရင်မြန်မာတက္ကသိုလ်1385ခုနှစ်ကိုရောက်ရှိလာပါပြီမဟာဘုဗေဒပညာနိယဆိုရင်တော့အထွန်းဌာနဆိုတဲ့မာဘုတ်အိမ်မှာကြသာပရိနန်ကရောက်ရှိပြီးတော့ယာဇဌာနဆိုတဲ့မာဘုတ်အိမ်မှာဗုဒ္ဓနန်ကရောက်ရှိနေတာဖြစ်ပါတယ်။ဒါကြောင့်မလို့ဗုဒ္ဓနဲ့ကြသာပရိနဲ့ဗုဒ္ဓအတွဲဟာအထွန်းတက်ယာဇတက်ကောင်းစွာရနေတဲ့အစီကောင်းစွာရနေတဲ့အောင်တက်ရှိပါတယ်။ထို့တူတနင်္ဂနွေကျူတနင်္ဂနွေနန်ဟာတိုက်ဌာနအိမ်မှာရှိပြီးတော့အင်္ဂါနန်ဟာအဓိပတိဌာနမှာရှိနေတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့လက်ထက်ကိုလက်လာပါတဲ့ငွေတွေဝင်လာအောင်ရှင်ဖို့လို့အတွက်အကောင့်ဌာနမာဘုတ်အိမ်တွေကိုနှိမ့်နှိုင်းချိန်ဆပြီးတော့ကျွန်တော်တို့ရှင်ရမယ်အစီရင်နည်းအကြောင်းလေးကိုပြောပြပေးမှာဖြစ်ပါတယ်။အဲအဲ့တော့ဗုဒ္ဓဟူးနဲ့ကြသာပရိနဲ့အကောင့်ဌာနကိုရောက်တာဖြစ်တဲ့အတွက်ဒီနှစ်ဟာရင်မွေးဆိုတဲ့ဗုဒ္ဓနဲ့ကြသာပရိဟာခொနည်းသားမီးအပေါင်းတို့အတွက်အကောင့်ဆုံးမာဘုတ်အဆောင်အဆောင်ရတခုဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ငွေခေါ်နော်လက်ရွှင်ဂမီယာရေမွေးပလင်းလေးတွေစီရင်ပြီးတော့အခုဆိုကျွန်တော်ပို့ထားပြီးခொနည်းသားမီးတွေလက်ဝဲကိုအဲရောက်တဲ့နေရာရောက်ပြီးတချို့ရင်းလည်းထက်ရောက်လာနိုင်မယ်။ကျွန်တော်ဒီရေမွေးလေးပို့လိုက်တော့ရောက်လာတဲ့သူတွေကတင်းနာနေတည့်ရပဲဒီရေမွေးလေးသုံးပါနော်။ဒီမွေးချွေတာပြီးသုံးပါတော့တင်းနာနေတည့်ရပဲသုံးမယ်။နံပါတ်1ပတ်စံအိတ်တွေကိုရေမွေးဖြန့်မယ်။တင်းနာနေမနဲ့ကြရင်ပတ်စံအိတ်တွေကိုရေမွေးဖြန့်မယ်။တစ်ချက်ပဲရပြီနောက်တစ်ခါပတ်စံတရွက်ကိုရေမွေးဖြန့်မယ်တစ်ချက်ပဲရပြီပြီးလို့ရှိရင်ပတ်စံကိုဖြန့်လာတဲ့ပတ်စံပေါ်မှာအေးဟိငွေလေးလာအေးဟိငွေလေးအပေါင်းပါနဲ့အလေလုံးတစ်လဲလုံးလာအေးဟိငွေလေးအစုလိုက်ပြုံလိုက်လာလို့ရေမွေးစရာပတ်စံလေးမှာဆူတောင်းမှန်းပြီးရင်ကျွန်တော်ခုနရေမွေးစရာတဲ့လက်ကင်အိတ်ဒါမှမဟုတ်လဲကြောပုတ်အိတ်ဒါမှမဟုတ်လဲပတ်စံထားတဲ့အိတ်အဲ့ဒီထဲမှာပတ်စံထည့်ပြီးပေးတိုင်းမယ်အဲ့တော့တင်းနာနေမနေ့တိုင်းလောက်အောင်ပါခုနရေမွေးဆွတာတဲ့ပတ်စံလည်းပြီးရင်သုံးပလိုက်လို့ရရနော်ဒီရေမွေးဟာကျွန်တော်တို့ခန္ဓာကိုယ်လူအတွက်စီရင်ထားတဲ့ရေမွေးမဟုတ်ဘူးအာမျက်နှာပန်းပွင့်အောင်ဆန်းပွင့်အောင်ဘာပွင့်အောင်ညာပွင့်အောင်ပီရပါညာအဲ့ဒါမဟုတ်ဘူးဒနာတိဋ္ဌိအစီရင်ပါအဲ့ရေမွေးကိုကျွန်တော်တို့ဟာဆွမယ်ပြီးသွားလို့ရှိရင်တင်းနာနေတရပဲဆွမယ်ဆွပြီးသွားလို့ရှိရင်အဲ့ရေမွေးကိုကျွန်တော်တို့အဲမြင့်မြတ်တဲ့နေရာမှာနော်မြင်းမြတဲ့နေရာမှာတင်းထားမယ်နော်ရေမွေးပလင်းလေးထဲမှာဝါစိမ့်မီကျိုးလေးပါမယ်အဲ့ဒါကျွန်တော်တို့ငွေခေါ်ညှို့ကျိုးလေးဖြစ်တယ်ငွေခေါ်ညှို့ကျိုးလေးထဲမှာထည့်ထားပေးတယ်ဝါစိမ့်မီကျိုးလေးပါမယ်အဲမြင်းတဲ့နေရာမှာဖျားကျောင်းတော့မြင်းတဲ့နေရာမှာထားမယ်အဲဆိုင်ရှိတွေပိုင်းညာဖျားမယ်ဆိုရင်ကျွန်တော်တို့ရေဖလားလေးတွေကိုရေထည့်မယ်ပြီးရင်ရေမွေးလေးတစ်ချက်ဆွမယ်လက်နဲ့မွေမယ်အေးအဲ့ဒါလေးလားအေးဈေးဝယ်သူတွေလားအေးငွေတွေအစုလိုက်ပြုံလိုက်လားအမေပေးပြီးရင်ဆိုင်ရှိအိမ်ရှိကိုဖြန့်လို့ရပါတယ်တင်းနှင်းနာနေတရပဲသုံးပါမယ်ကျန်တဲ့ရက်တွေသုံးစရာမလိုပါဘူးခြွေတာပြီးသုံးပါမယ်အလဟဒအာရှောက်ပတ်တာဖြန့်စရာမလိုပါဘူးဘက်ဆန်တရွက်ကိုစွန့်မယ်ဆူတောင်းမယ်ဘက်ဆန်ကြီးကိုစွန့်မယ်ရေဖလားထဲမှာအနည်းငယ်စွန့်မယ်အဲ့သုံးခုပဲသုံးချက်ပဲနော်ဒီပလင်းလေးတစ်လုံးဆိုရင်ကျွန်တော်အနည်းဆုံးတစ်နှစ်အတွင်းသုံးလို့ရပါတယ်တစ်နှစ်အတွင်းသုံးလို့ရတယ်နော်ရေမွေးပလင်းရဲ့တန်ဖိုးက2400ကျော်ကျတယ်အကဲရေမွေးနော်ရေမွေးမှာမယ်ဆိုရင်39 89 3000 135အဲ့ဒီဖုန်းနံပါတ်ကိုကျွန်တော်တပည့်လေးမောင်ကန်တူးထံကိုဆက်သွယ်ပြီးတော့မှာပါလို့နော်ကဲအဲ့တော့အခုကျွန်တော်က
မြန်မာတက္ကသိုလ်1385ခုနှစ်မှာကိုရီစီကိုငွေတွေဝင်လာဖို့လို့အတွက်ငွေဝင်လန်းဖွင့်မယ်ကြေညာစမ်းမယ်အဲ့တော့ကျွန်တော်ရှေ့မှာပြောခဲ့တယ်မာဘုတ်ရဗုဒ္ဓဦးကျုံနဲ့ကျန်တာရိကျိုကောင်းတာဖြစ်တဲ့အတွက်လင်မန်းလေးတစ်ချက်လိုမယ်လင်မန်းလေးစတိလင်မန်းလားကြီးလင်မန်းလားဒန်လင်မန်းလားလင်မန်းလို့အဆင်ပြေသွားပြီဆိုရင်ရပါပြီလင်မန်းလေးတစ်ချက်လိုမယ်နော်လင်မန်းလေးတစ်ချက်လိုမယ်အဲ့ဒီလင်မန်းလေးတဲ့ကိုကျွန်တော်တို့ကပတ်စံတရွက်နော်ပတ်စံနဲ့ဘလောက်တန်းဖြစ်ဖြစ်ရမယ်နော်ပတ်စံတရွက်ရေမွေးစုပြီးတော့ထည့်မယ်ပတ်စံတရွက်ရေမွေးစုပြီးတော့ထည့်မယ်အဲ့တော့9000နဲ့10000နဲ့1000နဲ့ကြိုက်တဲ့ပတ်စံထည့်လို့ရတယ်ငွေပတ်စံပိုက်စံဖြစ်ရင်ပြီးပြီနော် 8930135 ပါလို့ကိုကိုထွေးဖုန်းနံပါတ်မှားနေရယ်နော် 8930135135 ပါလို့ 8930135 ရေမွေးမှာမယ်ဆို iPhone ဆက်နော်လင်မန်းလေးတဲ့ကိုပတ်စံတရွက်ထည့်မယ်အဲ့ဘက်ဆန်တရွက်ကရေမွေးလေးစုပ်ပြီးတော့ထည့်မယ်။ဘက်ဆန်တရွက်ကိုရေမွေးလေးစုပ်ပြီးထည့်လိုက်မယ်။ရေမွေးဆိုတာ၄၅နဝင်းမယ်။လင်မန်းဆိုတာ၄၅နဝင်းမယ်နော်။အဲ့ဒီမှာကြာတာပရိနဲ့အင်္ဂါတွဲထားတယ်ပိုက်ဆန်လို့ခေါ်တယ်။ပိုက်ဆိုတာကြာတာပရိကအထွန်းမှာရှိရယ်ဆန်ဆိုတာအင်္ဂါဂျူကအဓိပတိမှာရှိရယ်။အဲ့ဒီထည့်ပြီးသွားတယ်။အဲ့လိုထည့်ပြီးသွားလို့ရှင်အဲ့ဒီဘက်ဆန်ပေါ်ကိုဆန်လက်တဆုပ်ဖြည်းဖြည်းလေးကျဲမယ်။ဆန်လေးလက်တဆုပ်ကျဲမယ်။ပစံနေအဆူလိုက်အပြုံလိုက်ဝင်လာပါစေငွေတွေပြုံလိုက်ဝင်လာပါစေလက်တက်ငွေတွေရောက်လာပါစေပစံနေအများကြီးရောက်လာပါစေပစံနေအများကြီးရောက်လာပါစေပစံနေအများကြီးရောက်လာပါစေဆိုတော့စူတောင်းကြီးကိုလက်ဆုပ်ထည့်ပြီးကျင်းလိုက်မယ်အဲ့မှာပစံရယ်ဆန်ရယ်လင်မန်းရယ်ရေမွေးရယ်စုံသွားပြီအဲ့လိုစုံသွားတဲ့ဟာလေးကိုကျွန်တော်တို့ကမနဲ့စောစောမနဲ့စောစောမနဲ့စောစောဆိုတာ6နာရီမထိုးခင်မှာအဲ့ဒါလေးစီရင်ပြီးမြင့်တဲ့နေရာလေးတင်ထားမယ်မြင့်တဲ့နေရာလေးတင်ထားလိုက်မယ်ပေါ့နော်ဥပမာဆိုပါစို့အင်အားဖျားကြောင်းတော့တင်ထားမယ်ဆိုလည်းရတယ်တင်ထားလိုက်မယ်ကျမတို့ကဈေးဆိုင်က9နိုင်မှဖွင့်တာဆရာအဲ့အစောကြီးလုတ်ထားမယ်ဆိုရင်အစောကြီးလုတ်ထားမယ်ဆိုရင်ဒီအတွက်ဖြစ်ရလားအိမ်မှာလုတ်ထားပါဆိုင်ဖွင့်ထားတဲ့လူတွေကအဲ့ဒီတည်းကစံလေးကိုနည်းနည်းလေးတွားကန်နေရယူသွားမယ်ယူသွားမယ်ယူသွားပြီးလို့ရှိရင်ဆိုင်ရှိကိုမြှောက်ပြီးတော့ကျဲလိုက်မယ်ငွေတွေလာစေလို့အမိတ်ပေးပြီးကျဲလိုက်မယ်လင်မန်းနဲ့ရေမွေးစွတ်ထားတဲ့ပတ်စံပေါ်ကစံလေးနဲ့စိုင်ရှိကိုကျဲလိုက်ပါငွေတွေလာစေလို့ပြောပြီးကျဲလိုက်ပါအလွန်အကျိုးထူးစွာစိုင်မှာငွေတွေအယောင်အဝယ်တွေအလွန်ဖြစ်ထွန်းပါလိမ့်မယ်အဲ့လိုကျွေးတောင်းသွားစရာလူရှိတယ်ငွေလန်းဖွင့်သွားမယ်အဲ့ဒီကစံလေးကိုနည်းနည်းယူပတ်စံနဲ့ထည့်မယ်ကျွေးသွားတောင်းတာရစေကျွေးတွေလာဆက်စေပတ်စံနဲ့ထည့်ထားလိုက်အဲ့လိုပဲကိုကသူများကိုပတ်စံသွားယူအကူအညီတောင်းအောင်ပါပေါ့ကိုမခက်ခဲရှိလို့ပတ်စံချိမှန်ပြီးပတ်စံသွားချင်းလဲအဲ့ဆန်လေးကိုအိတ်တက်တက်ယူပတ်စံသွားချိတာရပါစေငွေတွေအိတ်တက်ရောက်လာပါစေဆန်လေးထည့်မယ်နော်ဘယ်နေ့တွေလောက်ရမလဲဆိုတော့ရင်အင်္ဂါဗုဒ္ဓဟူကျတာပရိတပတ်ကို3ရက်လောက်ရပါမယ်တပတ်ကို3ရက်လောက်မယ်အဲ့တော့ဒီနေ့လောက်တဲ့ဆန်ကအဲ့လိုလုပ်ပြီးတော့ပုံနေလိမ့်မယ်အဲ့ဆန်တွေအားလုံးကတတ္တဝါတွေညံ့နေကြရင်စားကျင်တာစားဆိုဆွန့်လိုက်မယ်နောက်နေ့ကိုရောက်ပြီဆိုရင်ကျွန်တော်တို့ကဒီလင်မန်းလေးတဲ့ကိုမနက်6နာရီမထိုးခင်ပတ်စံတရွက်ထည့်မယ်ထည့်ပြီးသွားရင်အဲ့ဒီပစံကိုရေမွေးစွတ်မယ်စွတ်ပြီးသွားရင်ဆန်လက်ဆုပ်ကိုဆန်ပေါ်ကျင်းမယ်ငွေတွေအများကြီးအသင်းအဖွဲအစုလိုက်အပြုံလိုက်နော်ရက်ရောက်လာပါစေဗီရင်တွေအများကြီးဟောရပါစေတတိတွေဟောရပြီးပစံတွေအများကြီးကြော့ပါစေလက်တွေကိုပစံတွေပုံလိုက်ရောက်လာပါစေဆူတောင်းမယ်ဆန်လေးပုံလာမယ်ပြီးသွားလို့ဗီရင်ငန်းကိုသွားရမယ်ဆိုအဲ့ဆန်လေးအိမ်ထဲထည့်ပြီးသွားမယ်ဈေးရောက်မလို့သွားမယ်ဆိုအဲ့ဒီယူသွားမယ်ပြီးရင်ဆန်ရှိကိုကျင်းလိုက်မယ်အဲ့လိုပဲပစံကြောင့်သွားပြောမယ်ဆိုပစံကြီးထည့်ပြီးသွားလိုက်မယ်နော်အင်္ဂါနေဗုဒ္ဓဦးနေကျတာပရိနေတပတ်ကို3ရက်လောက်ရပါမယ်။တပတ်ကို3ရက်လောက်ရမယ်နော်။ဘာကြောင့်အင်္ဂါနေ့ဗုဒ္ဓဦးနေကျတာပရိနေ3ရက်ဆက်တိုင်လောက်ရလဲဆိုတော့အင်္ဂါနေ့ဟာမာဘုတ်ဌာနမှာအဓိပတိဌာနမှာရှိပါတယ်။အဓိကကြတဲ့ကိစ္စကြီးလောက်ရပါတယ်။ဗုဒ္ဓဦးနေကတော့မာဘုတ်မှာရာဇဌာနမှာရှိတယ်။ရာဇတ္တဟိတ္တနော်ရှိပါတယ်။ကျတာပရိကတော့အထွန်းတက်ရှိတယ်။ထွန်းပေါက်ခြင်းအောင်မြင်ခြင်းဆိုတဲ့ဓာတ်ရှိပါတယ်။ဒါကြောင့်မလို့မြမတက္ကရ1385ခုနှစ်မူလမာဘုတ်ဗေဒင်ပညာနိယတွက်ဆရမယ်ဆိုရင်အင်္ဂါနေ့ဗုဒ္ဓနေ့ကျတာပရိနေ့၃နေ့ဟာရာဇတ်တ်အထွန်းတတ်အဓိပတိတတ်ဆိုတဲ့ကောင်းကျိုးချမ်းသာဖြစ်စေတဲ့ဌာနတတ်တွေစိုးမိုးနေတဲ့နေ့ရက်တွေဖြစ်တယ်လို့လင်မန်းဆိုတဲ့၄နဲ့၅နဲ့နဝင်းရလဲအထွန်းတတ်ရာဇတ်တ်ရှိပြီးတော့ပိုက်ဆံဆိုတဲ့၅နဲ့၃နေ့ရလဲအထွန်းတတ်အဓိပတိတတ်ရှိပြီးတော့ရေမွေးဆိုတဲ့၄နဲ့၅နဲ့ရလဲအထွန်းတတ်အဓိရာဇတ်တ်ရှိပြီးတော့ဆံဆိုတဲ့เนาะတင်းနေနာငွေရဲ့အညွန့်ကိုအပွားနေဖြူပြီးတော့ဓာတ်ဆင်ပြီးတော့ငွေလန်းဖွင့်လိုက်တာဖြစ်ပါတယ်စံသေးလေးကျက်လိုက်တာနဲ့ငွေဝင်မှုလမ်းတွေပွင့်သွားမယ်တကားတွေပွင့်သွားမယ်ကိုယ့်စီကိုကောင်းတဲ့ဝယ်သူတွေဖောက်တဲ့တွေတတိယကြွယ်တွေငွေပေးချင်တဲ့သူတွေကိုယ့်စီကိုရောက်လာပါလိမ့်မယ်ဟ
ုတ်ကဲ့ပါဒါကြောင့်မလို့ကျွန်တော်မိတ်ဆွေခုနှစ်တိုင်းမြန်အားလုံးမြမတက္ကရာ1385ခုနှစ်နှစ်တင့်မင်္ဂလာနှစ်ဆန်းတရနေ့ညချမ်းအခါသမယမှာကျွန်တော်ကတနှစ်တာလုံးငွေလန်းဖွင့်ဖို့ရရားစမ်းဓာတ်ရိုက်တတ်စဉ်အစီရင်အနေနဲ့လက်ဆောင်ပါလိုက်ပါတယ်ယုံကြည်စွာအင်္ဂါဗုဒ္ဓဦးကြာသာပတိ3ရက်လှုပ်ကြည့်လိုက်ခြင်းအပြင်တိတိတာတာပတ်စံအိတ်ဖောင်းလို့နော်ငွေကြီးလက်လာပါအပေါင်းတောင်းတောင်းဖြတ်ဖြတ်လက်ဝယ်ရောက်လာပါလိမ့်မယ်အကျွေးကြည်ခြင်းတဲ့သူတွေလည်းဒီလိုလေးအကျွေးကြပါစေဆူတောင်းမယ်ငွေတွေရောက်လာပါစေအကျွေးကြပါစေလို့ကြည်ပါလိမ့်မယ်ဆုံးထားတဲ့ငွေတွေပြန်လိုချင်တဲ့သူတွေအနေနဲ့လည်းဆုံးထားတဲ့ငွေတွေပြန်ရပါစေဆူတောင်းပါအဲ့လိုပဲငွေဝင်လန်းပွင့်လာရင်လူဟာငွေကြေးတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစရာဖြစ်လာပါလိမ့်မယ်ကဲကျွန်တော်မိတ်ဆွေများအားလုံးငွေကြေးနဲ့ပတ်သက်လို့တောကာကင်းဝေးအေးချမ်းသာရာကြီးပွားချမ်းသာပါစေလို့နော်ကဲတော့ရင်မွေးလေးမှာလုပ်ထားတဲ့သူတွေကတင်းနာနေတိုင်းသုံးရမယ်နော်အပတ်စဉ်အပတ်စဉ်တင်းနာနေတိုင်းသုံးရပါမယ်ငွေခေါ်လက်ရွှင်ဂမ်ဘီယာရင်မွေးဖြစ်ပါတယ်အဲ့ဒါရင်မွေးလေးကိုတနင်္လာနေ့မနေ့ရောက်ရင်ပတ်စံကိုဆွတ်မယ်နော်တစ်ချက်ပဲဆွတ်မယ်ရှူပြီးပြီးပြီးရင်အဲ့ပတ်စံကိုပုတ်မယ်အေးဟိအေးငွေတွေဆုလိုက်ပြုံလိုက်လာလားအေးအေးငွေတွေဆုလိုက်ပြုံလိုက်လားအေးအေးငွေတွေဆုလိုက်ပြုံလိုက်လားဆုပြော့ဆုတောင်းမယ်ပြီးရင်ပတ်စံကြီးကိုဆွတ်မယ်ပတ်စံကြီးထဲမှာအဲငွေလေးထည့်ထားလိုက်မယ်တနင်္လာနေ့တိုင်းလုပ်မယ်နော်ရင်မွေးပလင်းလေးရပြီးရတယ်ကြာမရသေးတဲ့သူတွေက39963135တတိဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ရေမွေးပို့ပေးဖို့အတွက်စီရင်ပေးပါကျွန်တော်တို့စီရင်ထားတဲ့တကြံတွင်းမှာကျွန်တော်တို့စီရင်ထားတဲ့လက်ကျန်เนาะအလုံး200နီးပါးလောက်ကျန်သေးရရှိပါတယ်အဲ့200နီးပါးကိုပို့ပေးပါမယ်အားလုံးကိုစိတ်နှပြကျမ်းမှချမ်းသာပါစေညစဉ်ညစဉ်တိုင်းည9:00မှာ live အစီအစဉ်လေးမှာပြန်လည်ဆုံတွေ့ပါမယ်လင်မန်းတဲ့ကိုပတ်စံတဲ့ရေမွေးဖျန့်ပြီးစံထက်ငွေရီလာစီဆိုပြီးပဲအင်္ဂါဗုဒ္ဓကျသာပတိနေ့တပတ်3ရက်လောက်3ရက်လောက်အဲငတ်စာကျွေးပါအကျွေးတောင်းလိုအပ်သလိုဆောင်ယူသွားငွေချင်းနဲ့ပတ်သက်ပြီးလိုအပ်သလိုဆုတောင်းအကဲကိုကိုထွေးကျေးဇူးတင်ပါတယ်လို့နော်ကဲတော့ပြည်သားအလုံးကိုကိုထွေးမန်လေးသာကူးပြီးတော့နော်ဆောင်ရွက်လိုက်ပါအဲသူပြောသွားရေအလုံးမှန်ပါတယ်လို့နော်မနေ့6:00မထိုးခင်လုံးမယ်တနေ့လုံးအိုက်တိုင်းလေးတင်ထားမယ်အဲ့ဆန်လေးကကိုယူသွားပြီးသုံးလို့ရပြီဒါပေမဲ့အဲ့ဒီဆန်ညနေကြရင်စွန့်ပြစ်မယ်နောက်နေ့ကျရင်ဆန်အစ်စ်ပတ်စံလည်းပတ်စံအစ်စ်လင်မတော့အဲ့ဒီလင်မမယ်နော်အဲ့ပတ်စံတွေကသုံးလို့ရတယ်ဒီနေရာမှာကိုယ့်အတွက်ဆုံးရှုံးစရာဘာမှမရှိဘူးအဲ့ပတ်စံတွေပြီးရင်ပြန်သုံးလို့ရတယ်လင်မလည်းသုံးလို့ရတယ်ဆန်လည်းဒါနလုပ်တဲ့တည်းပါသွားမယ်ဆိုတော့ကျွန်တော်မိတ်ဆွေတွေအတွက်ဘာကြီးရလဲမများဘူးနော်ဆုံးရှုံးနေနာစရာအကုန်ကြလည်းမများဘူးလွယ်လဲလွယ်ကူတယ်တကယ်ထိရောက်တဲ့ပညာရဲ့မာမှုပင်ပညာကိုအခြေခံထားတာလည်းဖြစ်ပါတယ်ဒါကြောင့်မလို့အားလုံးအစဉ်ပြေချောမွေ့အောင်မြင်ပါလိမ့်မယ်လို့နှစ်သစ်ဦးမင်္ဂလာဇန်းမှာမင်္ဂလာညမှာနှစ်သစ်ဦးမင်္ဂလာညမှာဆုတောင်းမြတ်တာပို့သလိုက်ပါတယ်ငွေဝင်လန်းနေပွင့်ဖို့ကျွန်တော်မိတ်ဆွေများအားလုံးတတိယကြော်ရီဖြစ်ပါစေလို့နော်ဟာရေမွေးရဒပလင်းကို2400ကျပ်ပါ2400ကျပ်ပါ8930139ကိုဆက်သွယ်ပါမနေ့ပိုင်းလေးဆက်ပါလို့နော် iPhone နံပါတ်ကိုဆက်ပါမနေ့ပိုင်းဆက်ပါအစဉ်ပြေသွားပါလိမ့်မယ်နော်ကဲမနေ့ပိုင်းညကျရင်ခွေးစာကျွေးတဲ့တတိယကြော်ဖြစ်ဖို့ခွေးစာကျွေးနည်းဆိုတာခွေးစာကျွေးနည်းဆိုတာအဆရာနာရေမွေးမို့လဲရလာရပါတယ်လို့နော်ကြိုက်တဲ့ရေမွေးသုံးလို့ရပါတယ်ကျွန်တော်တို့ကငွေခေါ်တဲ့ရေမွေးလေးလုပ်ထားတာပါကိုယ့်ရေမွေးနဲ့ကိုသုံးလို့ရပါတယ်နော်ကဲအဲ့တော့ရင်မနက်ပိုင်းညကျရင်ခွေးစာတတိယကြော်ဖြစ်ဖို့ခွေးစာကျွေးနည်းအကြောင်းကျွန်တော်မပြတ်မကွက်ပြောပြတင်ဆက်ပေးပါမယ်အားလုံးမနက်ပိုင်းည9:00မှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာအားလုံးချမ်းမြေကြပါစေ